ငွေဆောင်ကန်းကြီးဆိုတာကဟိုတိုင်းပြည်ဘဏ္ဍာကိုရှာပေးတဲ့နေရာလေအဓိကကကျွန်တော်ဟိုဘဏ္ဍာပြည်ရဲ့နာမည်အစည်းဆုံးကန်းကြီးပဲဒီကန်းကြီးမှာမီးမရဘူးဆိုတော့ပြက်လာတော့တော်တယ်မဖြစ်သင့်တဲ့ပြက်လာပေါ့ဒီနေ့ဖုန်းနဲ့ဈေးတွေကဒီတိုင်းမှာတော်တယ်ထင်တာပါပဲသူ့လိုဘုလိုပေါ့မြို့ပေါ်နဲ့တောနဲ့လို့ပေါ့ဟိုမီးမရတော့လဲတောလို့ဖြစ်နေတာပေါ့ဘုပ္ပတေယယူတဲ့ပစ္စည်းတစ်ခုကိုဒီမှာမိရမယ်ဆိုရင်ရေနှုံချုပ်ပြီးရောင်းလို့ရပြီမဲ့မိမရရှိတဲ့အတွက်ကြောင့်အေးတို့ဘာလို့ရောင်းမယ်ဆိုရင်ဒါမိကိုအခုရေကိတ္တိတရှိမယ်ဆိုရင်မိမောက်ထားမိမောက်တတ်ပြီးရောင်းမှဖြစ်တဲ့အတွက်ကြောင့်သူကအစမီးဘလိုက်ယူရတဲ့အမှုလို့ဖြစ်ပါတယ်။ကျွန်တော်စသင်းတော့ကြာပါပြီ။ဒီသူ့အကျိုးပြုလုပ်ငန်းတွေကိုလုံးရရှိအောင်ဘဏ္ဍာဝင်တွေဝင်ငွေတွေကိုတနှစ်တက်တနှစ်စာပေါ်မြတ်တော့ရအောင်လုပ်ပေးနေတဲ့အဓိကကန့်ကျင်တစ်ခုဖြစ်တဲ့အတွက်ကြောင့်ဒီကမရှိမဖြစ်အဓိကလိုအပ်တဲ့နေရာတစ်ခုဖြစ်ဝါမိရလာမယ်ဆိုလို့ရှိရင်တော့အားလုံးဒီမှာရှိနေတဲ့ဒီအမှတ်လေးရပ်ခွက်မှာရှိနေအားလုံးကအကုန်လုံးလုပ်ငန်းကဏ္ဍအစအကုန်လုံးအဆင်ပြေတာပေါ့ကွာပြောမယ်ဆိုလို့ရှိရင်တော့တော်ပွဲတော့မပြောတတ်ဘူးအဆင်ပြေတယ်ဘုလို့ပဲပြောလိုက်တော့အကုန်ချုပ်ပြောမယ်ဆိုကျွန်တော်ဆိုရလာရတဲ့ဒါမျိုးဖျားသေးပြီးတော့အစ်ကိုနေစားနေပြီးတော့အာတုံးပြီးတော့တကယ်ငွေဆောင်မှာကန်းကြီးမှာမီးရရှိလို့ဆောင်းရပေးတယ်။ပြန်ဆောင်းရပေးတယ်။ဟုတ်ကဲ့။ဒါမဲ့ဟိုပြောတော့နေကြတယ်နော်မီးရမယ်ဘယ်တော့ရမယ်ဘယ်တော့ဒါဒီလိုနဲ့ကျွန်တော်တို့ကမီးရတော့မယ်ဆိုတာနဲ့ခုနှစ်ရက်ရှိသေးတယ်။တကယ်နဲ့ခုနှစ်ရက်ရှိမှတော့ကျွန်တော်မီးရတော့မယ်ဆိုတာကဖြစ်နေခုကြည့်ကျွန်တော်တို့ကယုံကြည်စိတ်ချရတဲ့အာမခံချက်မရှိသေးဘူးပေါ့။ခုမီးတိုင်းစိုက်တယ်။ဒါမီးတိုင်းစိုက်တဲ့ကိုကျွန်တော်တို့ဘယ်နဲ့ဘယ်စီဘယ်လိုပေးမယ်ဆိုတာကိုဆိုရပိုင်းရနေတော့တကယ်တိကျတဲ့ခိုင်မာတဲ့အဖြစ်တခုနဲ့ရာသားမှတ်ဖို့တော့လိုလိမ့်မယ်လို့ထင်ပါတယ်။အဲ့လိုမိမိရတော့လည်းမိရတဲ့အချိန်လေးကိုအလုတ်ကတ်လို့ပြည့်ရှင်းပြရတာပေါ့။ဘူးစင်းစားပါကမှုဆိုတာမိနဲ့နန်းနဲ့အဓိကဆိုတာမိရတာလည်းအခါကျတော့အဓိကတော့စီးပွားရေးလုပ်ငန်းတွေဖွံ့ဖြိုးတိုးတက်တာပဲ။အိမ်သုံးအဆောင်ပစ္စည်းတွေမှလူငယ်မှုအစီအစဉ်တွေပြင်ပါတာ။ဒါပေမဲ့ကျိုးရိုးဆိုဆွဲတော့ဆွဲနေတာပဲရှိတယ်။ဒါပေမဲ့လာမယ်လာမယ်မိချပြင်မယ်လို့ကပြောနေတာပဲရှိတယ်။ဘူးရတိပေါ်မလာတော့မာနေလို့လေ။ဘယ်လိုအခက်အခဲရှိလဲ။ဟုတ်လား။ဘယ်လိုလိုချင်တာပေါ့။အဲ့လိုမိတိုင်းရင်ဆိုင်ပြီးတော့မိပြင်မယ်လို့ကပြောနေတယ်။အခါမှပေါ်မလာ